ပရိသတ်များအားလုံးမြင်္ဂလာပါရှင်အခုတက်ဆက်ပြီးသွားမယ့်အကြောင်းအရာလေးကတော့မျက်စိရှိမှလည်းအသက်16နှစ်ပြည့်သွားခဲ့တဲ့တာကြီးမြတ်တော်မောင်ဦးမွေးနေ့ဆုတောင်းပေးခဲ့တဲ့ဆွေမျက်နှာရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရှင်တရားဆောင်ဆွေမျက်နှာကတော့အမဖြစ်သူဆွေမျက်သူစားကြောင့်အနုပညာလောကတွေကိုဝင်ရောက်လာခဲ့ပြီးအောင်မြင်လာခဲ့သူတယောက်ပဲဖြစ်ပါတယ်အချက်
ာဟောင်းအခုဆိုရင်အသက်50နှစ်ပါအရွယ်ကိုရောက်ရှိနေပြီဖြစ်ပြီးသူမရဲ့အသက်အရွယ်နဲ့လိုက်ဖက်တဲ့ဇာတ်ကားတွေမှာဆက်လက်တရုပ်ဆောင်နေသေးပဲဖြစ်ပါတယ်နာမည်ကြီးတရုပ်ဆောင်မင်းသမီးတလက်ဖြစ်ပေမဲ့တူရီသောသားလေးအပေါ်ကိုလည်းတာဝန်ကြီးတဲ့ဆွေမျက်နှာဟောင်းဒီနေ့လေးမှာဆိုရင်လေသားဖြစ်သူမြတ်သောမောင်ရဲ့16နှစ်ပြည့်မွေးနေ့အတွက်အမတ်တရမွေးနေ့ဆုတောင်းပေးလာခဲ့တာဖြစ်ပါတယ်။ဆုမျက်နှာကဒီကနေ့အောက်တိုဘာလ29ရက်နေ့မွေးနေ့ပိုင်ရှင်လေးမြတ်သောမောင်အတွက် Sweet 16 Mount ဆိုပြီးရိုးရိုးရှင်းရှင်းမွေးနေ့ဆုတောင်းပေးခဲ့တာပဲဖြစ်ပါတယ်။ဆုမျက်နှာဟာသားဖြစ်သူမြတ်သောမောင်ကိုအဆိုတော်ဖြိုးကြီးနဲ့ရရှိခဲ့တာဖြစ်ပြီးဖြိုးကြီးနဲ့တရားဝင်ကွာရှင်းပြီးတဲ့နောက်မှာတော့ကားလေးကိုသူမတယောက်တည်းဆောင်းရှောက်ခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းမြတ်သောမောင်လေးအတွက်အမတ်တရမွေးနေ့ဆုတောင်းစကားလေးပြောကြားပေးခဲ့ပါအောင်ရှင်။